မွန်ပြည်နယ်ရေမြွနဲ့စံပြကျေးရွာနီးရေတဝဲလမ်းပိုင်းမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်တွေကြောင့်တိုက်ပွဲတွေရက်ဆက်ဖြစ်ပွားနေတယ်လို့ဒေသခံတွေထံကနေသိရပါဗျ။ရေတဝဲလမ်းပိုင်းပြန်လည်ထိန်းချုပ်နိုင်ဖို့ကြိုးပမ်းနေတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇူလိုင်လတတိယပတ်ကစပြီးတော်လှန်ရေးအင်အားစုတွေလှုပ်ရှားနေတဲ့ဒေသတချို့ကိုစစ်ကြောင်းထုတ်ဝင်ရောက်မှုတွေထပ်မံပြုလုပ်လာတာပါ။စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်ဇူလိုင်လ25ရက်နေ့ညနေ3နာရီအချိန်ခန့်ကကျိုးတရားနဲ့စံပြကြေးရွာကြမှာနှစ်ဖက်တိုက်ပွဲအချိန်တိုင်းဝက်နှီးပါကြဖြစ်ပွားခဲ့တာပါ။ဒါအပြင်ဇူလိုင်လ26ရက်နေ့နေ့လယ်12နာရီအချိန်ခန့်မှာလည်းစံပြကြေးရွာနီးရေးတဝဲကားလမ်းပေါ်မှာတစ်ဖက်တိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတိုက်ပွဲအတွင်းခရီးသွားပြည်သူတွေဟာအချိန်တနင်္ဂနွေကြာဆောင်ဆိုင်ခဲ့ရပြီးဒေသခံတွေကတော့အပြင်းထွက်သွားလာတာမဟုတ်ပဲနေရင်တွင်ပုန်းခိုနေထိုင်ခဲ့ရတယ်လို့သိရပါတယ်။နှစ်ဖက်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီဆင်အာနာရှင်တိုက်ဖြတ်ရေးအဖွဲ့ NMSP AD ပြောခွင့်ရနိုင်မညာမုံအပါအဝင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တာဝန်ရှိသူတချို့ကိုတန်လွင်ထိုင်းကဆက်တွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိသေးပါဘူး။ပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့ကလည်းရေးမြို့နယ်မော့ကနင်းရွာတဲ့ကျေးရွာဖရားကုန်းပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုမွန်ပြည်သက်ပါတီ AD အပါအဝင်တော်လှန်ရေးအင်အားစုအဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်သားတဦးသေဆုံးထားပါတယ်။မွန်ပြည်နယ်မှာတခုတည်းသောစစ်အုပ်ချုပ်ရေးကြီးညာထားတဲ့ရေးမြို့နယ်မှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်မှုတွေကြောင့်နှစ်ဖက်စစ်ရေးပုံမတင်းမာနေပြီးဒေသခံတွေကလည်းနှစ်ဖက်တိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေကြပါတယ်။